မင်္ဂလာပါရှင်ဒီပီယိုမြတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ကမ္ဘာကျော် brand တစ်ခုဖြစ်တဲ့ H&M အမှတ်တံဆိပ်အထည်ချုပ်နေတဲ့ King Rich Fashion စက်ရုံကအမျိုးသမီးလုပ်သားတယောက်လုပ်ငန်းခွင်အတွင်းထိုးကျိတ်ခရပြီးအလုပ်ပါထုတ်ခံလိုက်ရတဲ့ဖြစ်ရပ်နဲ့ပတ်သက်ပြီးစက်ရုံပိုင်ရှင်ကိုတရားစွဲဆိုဖို့နဲ့ H&M ကုမ္ပဏီကိုကန့်ကွက်ရှုတ်ချဖို့ပြင်ဆင်နေတယ်လို့သွေးစည်းညီညွတ်သောသမဂ္ဂများအဖွဲ့ချုပ် SDUM ကထုတ်ပြန်ပါတယ် King Rich မြန်မာ Fashion စက်ရုံပတ်ကင်းဌာနကအလုပ်သမားဖြစ်သူမတ်ရှာလက်ဖြူဟာဇူလိုင်21ရက်ကလုပ်ငန်းဌာနတူချင်းမျိုးသားလုပ်သားတယောက်နဲ့အလုပ်ကိစ္စအချင်းများရာကနေထိုးကျိတ်ခရတာလို့ဆိုပါတယ်အဲ့ဒီလိုထိုးကျိတ်ခံရတဲ့အပေါ်မတ်ရှာလက်ဖြူကလိုင်းတာဝန်ခံကိုတွားတိုက်ရမှအရေးယူတာမရှိတဲ့အပြင်မောင်းထုတ်ခံရပြီးပြန်ထွက်လာချိန်မှာအတိုက်ခံရတဲ့သူကထပ်ပြီးထိုးကျိတ်ခဲ့တယ်လို့ SDUM ကထုတ်ပြန်ပါတယ်ဖြစ်စဉ်ကိုစက်ရုံကဘာမှတာဝန်မယူပေးဘဲလက်တီနဲ့ထိုးတဲ့သူကသူ့ဘာသာအလုပ်ထွက်သွားတယ်သူ့ကိုတော့ဒီတိုင်းကြီးအလုပ်ထုတ်လိုက်တယ်လို့ကိုင်ကန်ရှင်မတ်ရှာလက်ဖြူကပြောပါတယ်အဲ့ဒီစက်ရုံဟာတရုတ်နိုင်ငံသားပိုင်ဖြစ်ပြီးမတ်ရှာလက်ဖြူကိုဥပဒေပါနဲ့နာကျေးတစုံတရာမပေးဘဲအလောက်ကထုတ်လိုက်တဲ့အပေါ်ညှိနှိုင်းတာတွေလုပ်ခဲ့ပေမဲ့အဆင်မပြေခဲ့ဘူးလို့ဆိုပါတယ်ပြီးခဲ့တဲ့တလတာအတွင်းအလုတ်သမားဆန္ဒအတိုင်းအလုတ်ပြောင်းလဲခွေရဖို့ညှိနှိုင်းတဲ့အပေါ်စက်ရုံဘက်ကလက်မခံဘဲတင်းခတ်နေတာကြောင့်နောက်တစ်ဆင့်အနေနဲ့တရားစွဲဆိုဖို့အထိဖြစ်လာတယ်လို့ SDUM တာဝန်ရှိသူတဦးကပြောပါတယ်ရှင်လုံကျော်ရေးအကောင့်နဲ့မာရဝိဇယဖျားကြီးတရှိရာဒက္ခိဏသီရီမြို့နယ်ဒက္ခိဏသီရီရပ်ကွက်မှာအောက်တိုဘာ23ရက်မနေ့အစောပိုင်းကအမျိုးသား9ယောက်ကနေအိမ်တိမ်ကနေငွေတသိန်းနဲ့ဆန်တွေလူရက်သွားတယ်လို့မြို့ကန်တွေစီကနေသိရပါတယ်။အောက်တိုဘာ23ရက်မနေ့3နာရီကျော်ကဒက္ခိဏသီရီမြို့နယ်ဒက္ခိဏသီရီရပ်ကွက်ဝေရလန်ကအမျိုးသမီးတယောက်နဲ့ကလေးတွေပဲနေထိုင်တဲ့အိမ်ကိုအမျိုးသား9ယောက်ကဝင်ရောက်လူရက်ခဲ့တာဖြစ်တယ်လို့ရက်ကွက်နေသူတဦးက DPP ကိုပြောပါတယ်။အခင်းဖြစ်ပွားရာဒက္ခိဏသီရီမြို့ပေါ်ရက်ကွက်ကဖျားမှာစစ်တပ်ရောရဲရောထောက်လှမ်းရေးရောချထားတဲ့နားမှာလူရက်မှုဖြစ်တာတော့မသိဘူးလို့ပြောပါတယ်။နေအိမ်လူရက်ခရမှုအတွင်အိမ်ရှိအမျိုးသမီးစီကဖုန်းတစ်လုံးငွေတစ်သိန်းအဝတ်စားတွေနဲ့ဆန်ဆဲပြီးယူသွားတယ်လို့အုတ်ချုပ်ရည်နဲ့နိစက်သူတူက TBB ကိုပြောပါတယ်ရှင်စစ်ရည်တင်းမနေတဲ့ကာမိုင်းဖားကန့်သွားလမ်းပေါ်မှာခီးသက်တင်ရည်တွေနဲ့ကုတ်တင်ရည်တွေပိတ်မိနေကြပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်စီဒီမနီရဲကာမိုင်းဖကန်သွာလမ်းမပေါ်မှာကချင်လူမျိုးရေးတပ်မတော် KNY ဘက်ကအကောလာ23ရက်နေ့ရက်စားလို့နေရာနေရာကိုပိတ်ဆို့ထားတယ်လို့ KNY နဲ့နှိဆက်သူတွေကသိရပါတယ်။နေရာကျွော်မှာရောက်ရှိနေတဲ့စစ်ကောင်စီစစ်ကြောင်းဖကန်ဘက်ကိုဆက်တက်လာလို့မရအောင်အခုလိုလမ်းပိတ်ဆို့ထားတာဖြစ်တယ်လို့ဆိုပါတယ်။လက်တလုံးမှာတော့နှစ်ဖက်စီရီတင်မပြီးကာလန်နေပိတ်ထားတာကြောင့်ကုန်တင်ရင်တွေနဲ့ခီးတယ်ရင်တွေပိတ်မိနေကြတယ်လို့ခီးတယ်တယောက်ကပြောပါတယ်။လောဘမှာလည်းဒီကားတွေတန်းစီပြီးပိတ်နေတာရှိတယ်ပြီးတော့ဒီတချို့ကားတွေကပြန်လဲသွားတယ်လည်းရှိတယ်တချို့ကကျတော့ဒီကားမိုင်းကနေပြန်လဲသွားတယ်လည်းရှိတယ်အဲ့လိုဆိုတော့ကားတွေကတော့တန်းစီပိတ်နေရပေါ့အခုဒီကားလမ်းနည်းနည်းရာကိုပဲချိန်ထိပိတ်ထားမလဲမသိဘူးပေါ့နော်အဲ့လိုဆိုတော့ပြန်လဲဖို့တော့ရှင်းကြနေတယ်ဒီကားချာတွေကတော့နောက်ညသုံးရလဲကြာနေလို့ပြောတာကဒီကလူတွေဒီငိုးကလည်းတဲနေရပေါ့နော်ပြန်လဲရမယ့်ချိန်တွေရှိတယ်ခီးတယ်လို့လည်းတော်တော်ဒုက္ခရောက်တယ်ပေါ့လမ်းပိတ်တော့သွားလိုက်ရခဲ့ခဲ့တယ်ဆိုတော့လမ်းမြန်ဆုံးဖွင့်ဖို့ပဲဆူတောင်းရတာပေါ့နော်ဖကန်လမ်းမှာအကုန်လ22ရက်နေ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဖကန်ဘက်ကိုတက်လာတဲ့ကုန်ကားတွေနဲ့ခီးတယ်တင်ကားတွေနဲ့ရစစ်ကောင်စီဂိတ်မှာစစ်ကောင်စီကပိတ်ဆို့ခဲ့ပေမဲ့အကုန်လ23ရက်နေ့မနက်ပိုင်းမှာပြန်လည်တွာလာခွင့်ပြုခဲ့တာပါပြန်ပွင့်ပြီးဒါပေမဲ့ဒီအတက်တမားတွေအတက်ကားတွေရှိဘူးပေါ့ဆင်းကားတွေရှိတာဒီတိုက်ပွဲထပ်ဖြစ်ရင်လည်းနောက်ကထပ်ပြီးမှာလေအဲ့ဒီနားမှာတက်ပွဲဖြစ်ရင်ဘလို့မဖြတ်လို့မရဘူး။ဖြတ်ရင်လည်းဖြတ်လို့ဖြတ်ရေးကြောက်ဘူး။အခုလည်းတက်ပွဲတွေပဲချိန်ထပ်ပြမယ်ဆိုတော့မသိလို့ကာလင်ဆိုတော့အကူလာ22ရက်နေ့ကကာမိုင်းကနေဖကန်ကိုတက်လာတဲ့အင်အားတရာခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုကျောက်ထုကြီးရွာအရောက်မှာကချင်လူမျိုးရေးတပ်မတော် KIA ကစောင့်ကြိုတိုက်ခိုက်ခဲ့တာကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်ပြီးကာမိုင်းဖကန်လမ်းပိုင်းမှာခီးတဲ့တင်းရင်တွေနဲ့ကုန်တင်းရင်တွေပိတ်မိနေခဲ့တာပါ။ဒ
ဒါပြင်နန်ယာစစ်ကောင်စီတပ်ကုန်းဘော်ကနေတနေကုန်နီးပါးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်နန်ယာတီရွာထဲလက်နက်ကြီးစလုံးကြောက်ပောက်ကွက်ခဲ့ပြီးမြို့သမီးတဦးလက်နက်ကြီးတီစာတီမန်ဒန်ယာရရှိခဲ့ပါတယ်လက်ရှိမှာတော့နဖက်စီရီတင်မာနေတဲ့အကြောင်းဖက်ကန်လန်တလျှောက်မှာရှိတဲ့နန်ယာကြီးရွာအပါအဝင်ဆိုင်းဖရာပြအောင်တသားညီနောင်နဲ့ခုံဆိုင်စုပ်စားတဲ့ကြီးရွာတွေကဒေသခံတွေညစ်ဆက်ရနေရာတွေမှာတင်းရှောင်နေကြရတယ်လို့သိရပါတယ်စစ်ကောင်စီတပ်တွေစစ်ကြောင်းထိုးလာတိုင်းအနည်းနာကဒေသခံကြီးရွာပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းအဖြစ်စစ်ကြောင်းနဲ့အတူဖမ်းဆီးခေါ်ဆောင်တာတွေလည်းရှိနေတာပါကချင်ပြည်နယ်အဖိုးတန်ကြောက်စိမ့်ထွက်ရှိရာဖက်ကတ်မြို့နယ်ကိုစစ်ကောင်စီကအခုနစ်ဆန်ပိုင်းကစပြီးစင်ရအလုံးရင်နဲ့စစ်ကြောင်းထိုးနေပြီးကချင်လူမျိုးရေးတတ်မတော် KNY နဲ့စစ်ရေးတင်းမာနေတာဖြစ်ပါတယ်ကျမဟနာပါARR တိုင်းကြံကေးမြို့နယ်ဇီးပင်ကွင်းအုပ်စုအုပ်ပုံစစ်စေးဂိမ်းမှာအောက်တိုဘာ23ရက်မနက်9နာရီခွဲကဖောကာတစည်းဘော်ကရိုဟင်ဂျာ28ယောက်နဲ့ရင်မောင်းဖြစ်သူတို့ကိုစစ်ကောင်စီတပ်ကဖမ်းမိခဲ့တယ်လို့မြို့ကန်တွေကပြောပါတယ်ကြံကေးမြို့နယ်ဇီးပင်ကွင်းအုပ်စုတာအောက်ပုံကျေးရွာနေမှာရှိတဲ့အုပ်ပုံစစ်စေးဂိမ်းမှာအမျိုးနယ်မှရင်မောင်းတယောက်မောင်းလာတဲ့ဖောကာအဝါရောင်ကိုမတင်ကားလို့စစ်စေးခဲ့ရကဖမ်းဆီးရမိခဲ့တာလို့မြို့ကန်တဦးက DPP ကိုပြောပါတယ်ဖက်စီခံရတဲ့ရိုဟင်ဂျာအမျိုးသား21ယောက်အမျိုးသမီး6ယောက်နဲ့ရင်မောင်းကိုစစ်တပ်ကကြံကင်းမြို့မရဲ့စခန်းမှာစစ်ဆေးနေတယ်လို့အုပ်ချုပ်ရေးနဲ့နှိဆက်သူတဦးက DPP ကိုပြောပါတယ်ပြီးခဲ့တဲ့လတွေကလည်းငပူတော်လက်ပွက်တာနဲ့ပြင်စလူမြို့နယ်မှာရိုဟင်ဂျာ400နီးပါးဖက်စီခံရပြီးတရားစွဲဆိုခံရသူတွေလည်းရှိပါတယ်ရှင်DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်